ီနှစ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကပ်ဘေးကြောင့်တောင်ကိုရီးယားနိုင်ငံရဲ့နှစ်စဉ်ကျင်းပနေကြနာမည်ကျော်ဘော်ရီယွန်ရှင်ပွဲတော်ကိုအွန်လိုင်းစီရွှေ့ပြောင်းကျင်းပခဲ့ကြပါတယ်ပွဲတော်ကျင်းပတဲ့နေရာစီမတွားရဲကြတဲ့နိုင်ငံတော်ကပြည်သူတွေဟာကိုယ်အိမ်ကိုယ်ခြံထဲမှာပဲရှင်ကန်တွေလုပ်ပြီးတော့ရှင်ထုတ်တွေနဲ့ဆော့ကစားကြပြီးအင်တာနက်မှာရုပ်သံလွှင့်ပြကြပါတယ်။အသက်10နှစ်အရွယ်သမီးလေးဟန်ချေယွန်းအတွက်သူ့မိခင်ကအိမ်ဧကန်ထဲမှာပလတ်စတစ်တွေကာယံခင်းကျင်းပြီးသမီးလေးသူ့တငယ်ချင်းနဲ့အတူရှင်တွေလူဆော့ကစားနိုင်ဖို့လည်းပြင်ဆင်ပေးနေပါတယ်။နိုင်ငံခြားသားဧည့်သည်တွေကြားမှာတောင်ကိုရီးယားရဲ့အထင်ရှားဆုံးပွဲတော်ဖြစ်တဲ့ဒီရှင်ပွဲတော်ကိုဆိုးမြို့တော်ရဲ့အနောက်တောင်ဘက်မိုင်80လောက်အကွာမှာရှိတဲ့မြစ်ဝါမြစ်ဘေးကဘော်ရီယိုမြို့ကမ်းခြေမှာနှစ်စဉ်နှစ်တိုင်းကြီးကျယ်ခမ်းနားစွာကျင်းပလေးရှိပါတယ်။အဲဒီကိုလူပေါင်း2000ကျော်လောက်အထိလာရောက်တက်လေးရှိပါတယ်။အဲဒီမှာတော့လူတွေစုပြုံအုံခဲရောက်ရှိနေကြပြီးရှင်တွေလူကြရှင်နဲ့နဘန်းလုံးကြတာတွေအပြင်တခြားပြောစရာရှင်စရာကစားနည်းတွေလည်းရှိပါတယ်။ဒီရှင်ပွဲတော်ကိုဇူလိုင်လရဲ့ဒုတိယတနင်္ဂနွေနေ့ကနေစတင်ပြီးနှစ်ပတ်ကြာကျင်းပလေးရှိပါတယ်။ဒီနှစ်မှာတော့မြို့ထဲမှာယာနဲ့ချီတဲ့လူတွေရဲ့ပုံတွေလဲပါတဲ့စကရင်အကြီးကြီးတစ်ခုကိုစတူဒီယိုထဲမှာထောင်ထားပြီး K-pop ဂီတပွဲအသေးစားကိုလည်းလွှင့်နေပါတယ်။နိုင်ငံရခြားက K-pop ပရိသတ်တွေအပါအဝင်လူ3000လောက်က YouTube Channel ကနေဓာတ်ရိုက်လွှင့်နေတဲ့ဒီပွဲကိုကြည့်ရှုအားပေးရင်းနဲ့ဒီနှစ်ရဲ့ရှင်ပွဲတော်ကိုဆင်နွှဲနေကြပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကပ်ဘေးကြောင့်လာနေချီပိတ်ထားခဲ့တဲ့အင်္ဂလန်နိုင်ငံကလန်ဒန်မြို့မှာဗဒန်တူးဆော့စ်ဖျောင်းရုပ်တုပြတိုက်ကိုပြန်ဖွင့်တော့မှာမို့ပြင်ဆင်နေကြပါတယ်။ပြတိုက်အပြင်ဘက်မှာနာမည်ကျော်ပုဂ္ဂိုလ်တွေရဲ့ဖျောင်းရုပ်တုတွေကိုလည်း social distancing စည်းမျဉ်းတွေနဲ့အညီချပြီးတော့စီတန်းချထားပါတယ်။လန်ဒန်မြို့တော်ရဲ့အထင်ရှားဆုံးနိုင်ငံခြားသားဧည့်သည်တွေကိုဆွဲဆောင်မှုတစ်ခုဖြစ်တဲ့မဒန်တူးဆော့ပြတိုက်ကိုမတ်လ20ရက်ကစတင်ပိတ်ထားခဲ့ပြီး၄လကျော်ကြာလာချိန်မှာဩဂတ်စ်တရက်နေ့မှာပြန်ဖွင့်ပြီးတော့အပရိတ်သက်တွေကိုလည်းပြန်ပြီးလည်ပတ်ခွင့်ပေးမှာပါပြတိုက်ထဲကိုဝင်လာကြမဲ့ဧည့်သည်တွေနဲ့ပြတိုက်ဝန်ထမ်းတွေလုံခြုံဘေးကင်းစေဖို့အစီအမံတွေကိုလည်းတင်းတင်းကြပ်ကြပ်လှုပ်ဆောင်ထားတယ်လို့ပြတိုက်အထွေထွေမန်နေဂျာတင်ဝေါ်တာစ်ကပြောပါတယ်ပြတိုက်ထဲဝင်လာမဲ့ဧည့်သည်တွေမျက်နှာဖုံးနှာခေါင်းစည်းတွေကိုတက်ဆင်ရမှာဖြစ်ပြီးပြားလိုက်ထဲဝင်လာမဲ့ဧည့်သည်တွေမျက်နှာဖုံးနှာခေါင်းစည်းတွေဝတ်ဆင်ရမှာဖြစ်ပြီးအပူချိန်စစ်ဆေးမှုလည်းလုပ်ရမယ့်အပြင်လူမှုရေးအကွာအဝေးအစီအမံတွေကိုလည်းလိုင်းနာရမှာဖြစ်ပါတယ်။ပြားလိုက်ကိုလာမဲ့ဧည့်သည်တွေအတွက်ဘေးကင်းလုံခြုံပြီးပျော်စရာကောင်းတဲ့အမှတ်တရအတွေ့အကြုံတွေကိုစီစဉ်ပေးဖို့မျှော်လင့်နေတယ်လို့ဆိုပါတယ်ရှင်။ဒီနှစ်အစောပိုင်းမှာကိုရိုနာဗိုင်းရပ်စ်ကြောင့်ကမ္ဘာနိုင်ငံတွေလော့ခ်ဒေါင်းလုပ်ထားရလို့တန်းနဲ့ချီတဲ့လူတွေဟာအထီးကျန်ဝေဒနာကိုခံစားနေရပြီးတခြားသူတွေကိုအဆက်အသွယ်လုပ်နိုင်ဖို့မျှော်လင့်နေချိန်မှာပဲ Playground Session အမည်ရစန္ဒယာလမ်းညွန် App ကနီလန်တစ်ခုကို Chris Burns ကအရှာတွေးခဲ့ပါတယ်။သူဟာ American အနုပညာရှင် George Groban ရဲ့ Eurythmics App တခြင်းကိုအခမဲ့လေ့လာသင်ယူခြင်းသူတွေအတွက်ကမ္ဘာတစ်ဝှမ်းကအနုပညာရှင်တွေကိုလည်းဖိတ်ကြားပါဝင်စေပြီးသူတို့ရဲ့ဖျော်ဖြေမှုရုပ်သံတွေကိုပို့ပေးပါတယ်။အဲ့ဒီအခမဲ့ online သင်တန်းမှာသင်ယူသူ 9,000 လောက်ရှိပြီးတော့အဲ့ဒီထဲမှာစန္ဒယာတီးတဲ့သူ 3-400 လောက်လည်းပါတယ်လို့ဒီ app ရဲ့ CEO Vance ကပြောပါတယ် Playground Sessions ကိုဒီထင်ရှားကြော်ကြားတဲ့တေးဂီတာထုတ်လုပ်သူ Quincy Jones ကလည်းပူတွဲပြီးတော့ဖန်တီးပေးပါတယ်သူတို့ company ဟာနိုင်ငံပေါင်း52နိုင်ငံကအခြေခံအဆင့်အလဲအလတ်နဲ့အဆင့်မြင့်တက်ကြွသူတွေစီကဗီဒီယိုတွေထောင်နဲ့ချီပြီးလက်ခံရရှိခဲ့ပါတယ်တချို့သင်ကန်းစာတွေကိုတော့ Junior Harry Connick လို့နာမည်ကျော်အနုပညာရှင်တွေလည်းဝင်ရောက်ကူညီသင်ကြားပေးတယ်လို့ဆိုပါတယ်။ဒါပေမဲ့ဒီစံချိန်ချိုးတဲ့ကမ္ဘာအကြီးဆုံးဘိုင်တူတိခတ်တည်ဆုံမှုမှာတကယ့်ကျယ်ဝန်းတွေကတော့ပါဝင်သင်ကြားကြတဲ့တပည့်တွေပါပဲလို့ပြောပါတယ်။ဒီ recital ကနေလူတွေဟာတယောက်နဲ့တယောက်ဘယ်လိုတွေကူညီအားပေးပြီးဘယ်လောက်မျှဝေပေးကြတယ်ဆိုတာကိုမျက်စိဖွင့်ပေးလိုက်တာပါပဲလို့လည်းဆိုပါတယ်ရှင်။ကမ္ဘာတစ်ခွေကကိုရိုနာဗိုင်းရပ်စ်ကပ်ဘေးကာလထူးခြားတဲ့ဖြတ်သန်းမှုတွေအကြောင်းတင်ဆက်လို့ပြပါပြီ။ကျွန်မမိုးမြင့်စင်ပါရှင်။